ကဲဒီတစ်ခါကျွန်တော်တို့ကဗျူးတုံးချပြီးတော့ပို့စလိုက်ရှိုးဆိုတာလေးကိုလုပ်ကြည့်အောင်เนาะအဲ့တော့ဗျူးကိုတစ်ချက်နေလိုက်မယ်နေပြီးတော့ဗျူးတစ်လုံးမှာဖြစ်တဲ့အတွက်အက်နျူးဗျူးကိုနေလိုက်မယ်ပေါ့เนาะအဲဒီမှာဗျူးနေကိုကျွန်တော်တို့ကဗျူးပြီးတော့ပို့စပို့စလိုက်ရှိုးဆိုပြီးပေးလိုက်မယ်ပေါ့เนาะဘာတွေပြမှာတော့ကွန်တန့်တွေပြမယ်ဟုတ်တယ်ဘာတွေကုန်ပြမှာတော့ဒီမှာအော်တွေပြမ
slide show ရောเนาะ display format and formatted list เนี่ยအဲ့ဒါကိုကျွန်တော်တို့ကဒီမှာแล้วเสร็จแล้วเราจะดิแล้วเราจะเราโหลดขึ้นใน display format มาดิมา slide show สรว่าป่าล่ะไม่ป่าอูเนาะไม่ป่าอูคือเราอ่ะ slide show module นี้โทแท้อ่ะแม้แล้วเราก็เบลตัวมาลงสรว่า module นี้ตัวมาพี่ยิง install new module พี่ยิง browse ก็นี่ software module นี้ตัวมาเออดิมาအော်ဒီမှာ view slide show ဟောပြီးเนาะအဲ့ဒါ open နေလိုက်မယ်ပြီးရင် install နေလိုက်မယ်เนาะအဲ့ဒါတော့ထည့်သွင်းနေပြီပြီးရင်ဒါကိုသွားပြီးတော့ enable သွားလုပ်မယ်သူက view slide show ဘာနဲ့စတော့ view နဲ့စတယ်အဲ့ဒီတော့သူဒီဘယ်အုပ်စုမှာရောက်နေမှာတော့ဆိုတော့ view အုပ်စုတွေမှာပဲရောက်နေမှာပေါ့เนาะအဲ့တော့ဒီမှာ view circle ဟောဒီမှာယူလိုက်မယ်เนาะအဲ့တော့ဒီမှာအဲ view slide show view slide show ဟောပြီးเนาะအဲ့ဒီမှာဒီမှာ library missing လို့ပြောနေတယ်เนาะဒါဆိုရင်တို့က slide show circle ကတော့တုံးလို့မရသေးဘူး view slide show တော့ဘာလို့လုပ်ရမှာမလို့တုံးလို့ရမယ်ကဲတင်လိုက်အောင်နည်း Drupal လေးမှာတော့အဲ့ဒါလေးတော့နည်းနည်းလေးလုပ်လို့ပြရတယ်เนาะကိုသုံးကျင်တဲ့ setting လေးတွေကမပါဘူးဆိုရင်အဲသူစီမှာသွားပြီးတော့ကိုသုံးမှာပဲ module တွေကိုသွားပြီးတော့ဆွဲရတယ်ပေါ့เนาะဆွဲတဲ့အခါမှာလည်းကိုလုံးကျင်တဲ့ module ဆိုပေမဲ့လည်းအဲ့ဒီ module ကလုံးလို့ဖို့နောက်ထပ်ထပ်မှန်ပြီးတော့ module တခုလိုအပ်တယ်ဆိုရင်သူက missing ဆိုတဲ့ကစားကလုံးနဲ့လာပြတယ်အဲ့တော့အဲ့နံပါတ်နဲ့ထပ်ပြီးတော့ကိုကရှာရမယ်ပေါ့နော်ကဲတော့ view ကိုသွားမယ်အဲ view ကိုသွားမယ်ခုနလုံးမဲ့ဟာလေးနော် view ကိုပြန်သွားမယ်ပြီးရင် add new view ကိုနှိပ်မယ်ပြီးရင်တို့က post slide show ဆိုပြီးလိုက်မယ်ပေါ့နော်ဟော post slide show ဆိုပြီးမယ် content တွေကိုပြရမယ်ဟုတ်တယ်နော် content တွေကိုပြရမယ်အကုန်ပြမယ်။ Oh, ဟုတ်ပြီနော်။ကဲတော့ဒီမှာ display format လေးကိုပြန်ကြည့်ကြအောင်နော်။ display format oh slide show ခုနကတော့ပေါ်လာမပေါ်ဘူး။အခုပေါ်လာပြီနော်။ slide show ယူလိုက်မယ်။ဟုတ်ပြီနော်။ကဲ slide show ရောဒီကတော့ menu links လေးလေးလုပ်လိုက်မယ်။ create menu link ဆိုရင်နော် main menu မှာသွားပြီးတော့ post slide show အနေနဲ့တွားချိန်မယ်။ဟုတ်ပြီ။ set and axis ကိုနှိပ်လိုက်မယ်နော်။ set and axis ကိုနှိပ်လိုက်မယ်။အဲ့ဒါဆိုရင်ဒီမှာ no main frame module is enabled for view slide show တဲ့ view slide show တွေအတွက်တဲ့ main frame module ဟို enable မလုပ်ရသေးပါဘူးတဲ့ဟုတ်ပြီနော်အဲ့လိုလာပြောနေတယ်အဲ့တော့သူကဘာမှလုပ်ပေးလို့မရသေးဘူးပေါ့ဟုတ်ကဲ့နော်ကဲဒါဆိုရင်တို့ကသူ့တွေနောက်ထပ်သူလိုအပ်တဲ့ module ကိုထပ်ပြီးတော့မလုပ်ပြရမလို့ထည့်ပေးရအောင်ဟုတ်ကဲ့နော်ကဲဒီတော့ခုန error တက်တာသည် view slide show ရဲ့ circle အမှန်ကြီးချစ်လို့မရဘူးเนาะချစ်လို့လည်းမရဘူးဘာကြောင့်လဲ library missing အဲ့တော့ library ကိုကျွန်တော်တို့ကရှာပြီးတော့ထည့်အောင်မယ်เนาะခုခွေထဲမှာပဲတခါလေးထည့်ပေးထားပါတယ်အော် browse ကိုနှိပ်မယ်အရိယာနေဟောဒီမှာ library ဆိုတော့လိုက်ရှာလိုက်ဟုတ်ပြီเนาะဟောတွေ့ပြီဒီမှာ library ပြီးရင် open နေလိုက်မယ်ပြီးရင် install နေလိုက်မယ်အဲ့ဆိုရင်ဒီ library ဝင်သွားပြီဆိုမှတို့က view slide show circle ကိုအမှန်ကြီးချစ်လို့ရမှာဟုတ်ပြီနော်အဲ့တော့အောက်ဆုံးသွားလိုက် view ထဲမှာသွားလိုက်ဩော်ဒီမှာအဲ library က disable ဖြစ်နေသေးတယ်နော်အဲ့ဒီတော့ disable ဖြစ်နေတဲ့ library လေးကိုအရင်သွားပြီးတော့ကျွန်တော်တို့သွားပြီးတော့ချစ်ကြည့်ရအောင်အဲ့ဒါဒီအားသွားထဲမှာပါပါတယ်ဟုတ်တယ်နော်ဒီ library ကိုဘယ်သူသုံးတာရောဆိုတော့ဒီမှာ view slide show circle ကသုံးပါတယ်တဲ့ allow version dependent and share uses of external library okay သူအမှန်ကြီးချစ်အော်ဘီယံ view circle နဲ့အမှန် view slide show circle နဲ့အမှန်ကြီးချစ် sys configuration ကိုနှိပ်အမေတော်တော်လက်ဝင်နေရနော်တခုလုံးလိုက်တယ်အဲ့ဒါတက်တယ်အဲ့ဒါဘာတောင်တက်တာတော့ဘယ် file လို့နေလို့
အဲ့ဒီကိစ္စကိုဘယ်လိုဖြေရှင်းမလဲကိုတခါလေးပြောပြပေးလိုက်တယ်နော်အဲ့ဆိုရင်တို့ကဒီ view အတွက်ပေါ့နော်သုံးညနာကတော့ view ပဲဒါပေမဲ့သူ့အတွက် C2 တွေရော library တွေရောဟောထည့်ပေးရသေးတယ်ဟုတ်ပြီနော်အဲ့ဒီမှာ error တခုတော့မြင်နေရတယ်နော်ဒါပေမဲ့လုံးလို့ရရမရဘူးဆိုလဲကျွန်တော်တို့ဆန်းကြည့်ရမှာပေါ့နော်โอเคအဲ့ဒီတော့ view ကိုချက်သွားလိုက်ရမယ်နော် view ကိုသွားလိုက်တော့မယ် view သွားတော့ဒီမှာ post slide show ဟုတ်ပြီနော် post slide show edit ပြန်လုပ်လိုက်မယ် edit ပြန်လုပ်လိုက်မယ်ဟဲ့နော်ဒီမှာသူ့ကို slide show setting နဲ့ထားခဲ့တယ် view page ကြည့်ကြည့်အောင်နော် view page ကြည့်လို့ရပြီလားပေါ့view page ကြည့်လို့ရည်လားမရသေးဘူးမရသေးဘူးဆိုရင် no main frame module is enabled for view slide show မရသေးဘူးမရသေးဘူးဆိုရင်အဲသူ့အတွက်တို့ကတစ်ခုထပ်လုပ်ပေးရအောင်ပဲဟုတ်ပြီနော်အဲ့တော့ဒီမှာ view slide show circle ကို manage ချေပြီးရင် sys configuration ကိုနှိပ်လိုက်ပါနော်နှိပ်ပြီးတို့ဒီကပြန်ပြီးတော့စစ်ကြည့်အောင်စစ်ကြည့်တော့ဒီမှာပြောအောင်ဖြူစလာရုံမကြီးချစ်လို့ရလားမရဘူးเนาะဘာလို့မရတော့ဆိုတော့ error ကိုသွားကြည့်လိုက်အပေါ်မှာကြည့်လိုက်เนาะ you need to install the jQuery circuit plugin တဲ့ jQuery circuit plugin ကို install လုပ်ရမယ်တဲ့ create directory inside all library မှာ jQuery.cycles လို့ခေါ်တဲ့ဟာတွေနဲ့တမင်က folder တစ်ခုစောက်အောင်မယ်တဲ့စောက်ပြီးအဲ့ဒီတွေကို define ထည့်ရမယ်ပေါ့เนาะအဲ့တော့ဒီမှာ jQuery.cycle ဒီပုံစံလေးနဲ့ကျွန်တော်တို့က copy ယူထားလိုက်ပြီးဘယ်မှာအောက်မှာစောက်မှာလဲ site all library အောက်မှာလောက်အောင်ပါเนาะအဲ့ဒီတော့ကျွန်တော်တို့ကအဲဒီ ADDOC ထဲမှာအဲ Drupal ထဲမှာ site all library ထဲမှာ folder တစ်ခုစောက် folder နာမည်ကိုဘယ်လိုပေးရမှာတော့ဟောဟိုတည်းမှတ်ခဲ့တယ်เนาะအဲ့ဒီတွေကိုဘာဖိုင်ကုထည့်ရမှာလဲတော့ကျွန်တော် server ဖက်ကြည့်လိုက်เนาะဒီjquery.org.mem.js ဆိုတဲ့ javascript file ထည့်ရမယ်။အဲ javascript file ကိုလည်းကျွန်တော်ခွေထဲမှာတစ်ခါထည့်ပေးတာနော် software အဲသူ့ကိုကျွန်တော်တို့ plugin ပေါ့နော် plugin ထဲမှာဩဒီမှာဒါလေးဒီ file လေးဒီ file လေးကို copy ကူးမယ်ပြီးရင်အဲခုန jquery circle ထဲမှာမလုပ်ပြရမလို့ paste လုပ်ပြရမယ်။ဟုတ်ပြီနော်။ကဲ paste လုပ်ပေးပြီးမှ paste လုပ်ပေးလိုက်မှသာလျှင်ဒီကောက်အမှန်ချက်ကိုချစ်လို့ရမှာပေါ့နော်။အဲဒီတော့ကဲခုနတုန်းက view slide show ဘလို့မှအမှန်ကြီးချစ်လို့မရအောင်เนาะကဲအခုချစ်မယ်ချစ်ပြီးတော့ sys configuration ကိုနှိပ်လိုက်မယ်ဟဲ့เนาะဒါကဘာ error မှမတက်ဘူးဘာ error မှမတက်ဘူး okay တယ်ဆိုရင် view slide show circle ကိုလည်းအမှန်ကြီးချစ်လို့ရတယ်ဆိုရင်တော့ပွဲပြီးပြီပေါ့เนาะမဟုတ်ဘူးဆိုရင်တော့ error တွေကိုပဲဒီလိုမျိုးလေး slide show လေးပြဖို့အတွက်ဒါမဲ့တော့ important ရေးကြီးရယ်เนาะဟောခုန error မရှိတော့ဟဲ့เนาะအားလုံးကလုတ်ပြီးခဲ့ပြီလေသူ့ error ကိုရှင်းပြီးသွားတယ်ကဲဒါစင်တော်တို့က view တွေကိုထပ်ဝင်ကြည့်လိုက်နော် view တွေကိုထပ်ဝင်ကြည့်မယ်အဲခုနကိုရေးခဲ့တဲ့ post slide show ကို post slide show ကိုသွားကြည့်မယ်ဟဲ့နော် post slide show ကိုသွားကြည့်မယ်သူကပြန်ပြီးတော့တိဖြတ်ပြင်မယ် edit ကိုနှိပ်မယ် edit ကိုနှိပ်မယ်သူတို့ကျင်းတဲ့ဟာတွေကတော့ manage ချခဲ့ပြီပေါ့နော်ကဲကြည့်လို့ရပြီလားဆိုတာကိုကျွန်တော်တို့ကအဲဒီဘက်မှာ view page ဆိုတာရှိရယ်နော် view page ကိုတစ်ချက်နှိပ်လိုက်မယ်view base ကိုဒီ channel လိုက်မယ်။ Oh ဒါဆိုရင်ကြည့်လို့ရပြီ။ဟုတ်ပြီနော်။ခုန error တွေတက်သေးလား။မတက်တော့ဘူး။ခဏလေးစောင့်နေနော်။သူက post slide show ဆိုတဲ့ဖြစ်တဲ့အတွက်ဩဒီမှာပုံနေစာတွေ post တွေကအကုန်ပြောင်းသွားတယ်။ဟုတ်ရင်ဒါဆိုတာ e+ post ဖြစ်သွားပြီ။ဟုတ်ပြီနော်။ဟော e+ hardware post ဖြစ်သွားပြီ။ဟောဒါဆိုရင်အဲ partner shot ဒီမှာတင်သမျှ post တွေဒီသူကသွားနေတယ်ပေါ့နော်။ဘာအနေနဲ့သွားလို့ဆိုတော့ဖိနေဖိအောင်အနေနဲ့သွားနေတာ။အနေနဲ့သွားနေရတော့ဖိရင်ဖိအောင်အနေနဲ့သွားနေရဒါတွေကိုကျွန်တော်တို့က plugin တွေပြန်ပြီးတော့အဲ change ပြင်နေဆိုရင်ဒီလိုသွားပြီးတော့ change လို့ရတယ်ဟုတ်ပြီနော်အဲ reward တစ်ချက်နေ attribute ကိုနေ attribute ကိုနေပြီးတော့ဒီမှာ slide show format မှာ slide show ဖြစ်နေတယ်သူ့တစ်ချက်နေဟုတ်ပြီနော်အဲ့ဒီမှာ slide show hobbies format က slide show ရဲ့ setting ကိုသွားနေအဲ့ဒီမှာ slide ကိုကျွန်တော်တို့ကဘယ်လိုလိုချင်တာတော့ဟုတ်ပြီနော်ဒါ slide circle ဟောအဲ့ဒီမှာအဖက်ကိုကျွန်တော်တို့က scroll horizontal လေးယူလိုက်မယ်နော် scroll horizontal လေးယူမယ် apply လေးလွတ်လိုက်မယ်ပြီးရင်ဒါလေးကိုတင်းရအောင်ပါနော်မတင်းမနဲ့သွားဆန်းရင်ပါအလုပ်ဖြစ်မှာမဟုတ်ဒ
아니요, sis 고도 안 내일 아니면 어? 또 알아 별 아래 디 어쩐지 아스도 드럼버리 야이 된 하라 말해 이러면 sis 로 라이 말한데 로로 마 오 스타임 병 와비 어디 너? 자 포스트 쿠네 쿠 아쿠 병이 오죠 너 트랜지션 로 거래 디 트랜지션 쓰고 와 배야 라 먼저 비디오 디펙 갈라 라 번어 어디 너 와디 너 쿠나 로가 라이 마드 너 드러 쏘 내비 비디오 디펙 리어 루리 맹 라이 던어 너 비디오 야이 부레 리 အဲ့တော့အဲ့ဒီစကလုံးနေတဲ့ကျွန်တော်ကရင်းနေရပါတော့เนาะအဲ့ transition ပဲဒီညနေပြန်တစ်ခုကနေနောက်ထပ်ညနေပြန်တစ်ခုကိုအပြောင်းလဲစတိုင်ဒီဇိုင်းကိုပြောင်းသွားတာအဲ့ဒါ transition ပဲအဲခုကျတော့ post တွေကိုကျွန်တော်တို့ကဒီ slide show နေတယ်ဒီမှာဆာမျက်နှာတစ်ခုမှာဒီမှာပြလို့ရတာဟုတ်ပြီနော်ခုနကျွန်တော်တို့ကဒီ create menu link ကိုမင်းချစ်ခဲ့တဲ့အတွက်ဒီမှာ post slide show ဆိုပြီးတော့လဲပေါ်နေလိမ့်မယ်ဟုတ်ကဲ့နော်အဲ့တော့ခု view ကိုဘယ်လိုလက်တွေ့သုံးချရဲဆိုတော့ပြောတာအမှန်view မှာပါဝင်တဲ့setting တွေမှာအမ်ဒီစင်စာတရားပေါ့နော်တိုင်ပတ်မဲ့ setting လေးတွေပါတယ်အဲ့တိုင်ပတ်မဲ့ setting မှာတခုခုမှားလိုက်တာနဲ့အလုပ်ကလုံးမှာမဟုတ်တော့အဲ့ဒီအကြောင်းကိုကြာ view ကိုကျွန်တော် view ရဲ့ user interface ကိုတက်တက် view finder ခုနဲ့ရှင်းပြအောင်မယ်အခုကတော